အာဖဂန်နစ္စတန်နိုင်ငံမှာပြီးခဲ့တဲ့နှစ်ကတာလီဘန်တွေပြန်ပြီးတော့အုပ်ချုပ်လာတာနဲ့အတူသိမ်းနဲ့ချီတဲ့အာဖဂန်နိုင်ငံသားတွေဟာအိမ်နီးချင်းနိုင်ငံတွေကိုထွက်ပြေးခဲ့ကြပါတယ်။ပါကစ္စတန်ကိုထွက်ပြေးလာတဲ့အာဖဂန်ဒုက္ခသည်တွေကြားမှာတော့တရားဝင်နေထိုင်ခွင့်အထောက်အထားမရှိတဲ့အတွက်အခက်အခဲတွေနဲ့ရင်ဆိုင်နေရပါတယ်။အစ္စလာမဘတ်မြို့ကနေ VOA သတင်းတောက်မာလစ်ဝါခါအာမက်ပေးပို့တဲ့သတင်းကိုမက်ခင်ပြူထွေးပြောပြပေးပါရှင်။အသက်16နှစ်အရွယ်ဘန်နာစီယာအာကာတရီဟာပါကစ္စတန်နိုင်ငံအစ္စလာမဘတ်မြို့ကလမ်းဘေးတင်းငယ်တစ်လုံးထဲမှာကလေးငယ်တွေကိုစာသင်ပေးနေပါတယ်။သူ့လိုပဲဒီနေရာကကလေးငယ်တွေကတော့ပုံမှန်ကျောင်းပညာကိုသင်ယူခွင့်မရကြတဲ့လူတွေပါ။ဒီဘာဘာဘာဇွန်နုမီတာပေါ့ဆနမန်တောက်တာလီမခလဲဒါမဘတ်တမ်။ဘာတကင်းဂျာမဒမ်ဒါမဒတ်6မှာပါကစ္စတန်မှာကျောင်းဆက်တက်ခွင့်ရမယ်ဆိုတဲ့မျှော်လင့်ချက်အပြင်နဲ့လာခဲ့တာပါ။ခုတော့6လရှိပါပြီ။ရှိသမျှကျောင်းအကုန်သွားခဲ့ပေမဲ့တရားဝင်နေထိုင်ခွင့်POR ကတ်မရှိတဲ့အတွက်ဘဲကြောင်းကားမှကျမကိုလက်မခံပါဘူး။အက်တာရီဟာပြီးခဲ့တဲ့နှစ်ကပါကစ္စတန်နိုင်ငံကိုထွက်ပြေးလာတဲ့အာဖဂန်ဒုက္ခသည်နှစ်သိန်းခွဲလောက်ထဲမှာတရားဥပဝင်ဖြစ်ပါတယ်။ဒီဒုက္ခသည်တွေအနေနဲ့ပါကစ္စတန်နိုင်ငံအတွင်းတရားဝင်နေထိုင်ခွင့်ပြုတဲ့ POR ဒုက္ခသည်ကတ်ရှောက်ထားခွင့်ရှိပါတယ်။ဒုက္ခသည်များဆိုင်ရာကုလသမဂ္ဂမဟာမင်းကြီးရုံး UNHCR ကစစ်ဆင်ပေးပြီးတော့ပါကစ္စတန်အစိုးရကထုတ်ပြီးတဲ့ဒုက္ခသည်ကတ်ပါလက်တလုံးမှာတော့ဒီလိုဒုက္ခသည်ကရှောက်ထားသူအရေးအတွက်များလို့တဲ့အတွက်စောင့်ဆိုင်ခြင်းကလည်းနှစ်နဲ့ချီပြီးကြာလာပါတယ်။ဒီအချိန်လေးကဒုက္ခသည်တွေအတွက်တော့အခက်အခဲတွေပိုးပြီးဆိုးလာစေတာပါ။ဒီကရကူရိုနာကေအဂလာရူဒီနရှာကာတူနာမန်ဆာအင်းငါဖို့အင်မတန်ခက်ပါတယ်။ဖုန်းသုံးဖို့အတွက်စင်ကက်ဝဲလို့လည်းမရပါဘူး။ဒီကက်မရှိတဲ့အတွက်အခြေခံလိုအပ်တာတွေဘာမှလုပ်လို့မရအောင်ခက်သွားပါတယ်။အာဖဂန်မှာတာလီဘန်တွေမအုပ်ချုပ်ခင်ကာလကတည်းကပါကစ္စတန်ကိုရောက်လာတဲ့အာဖဂန်ဒုက္ခသည်ပေါင်း3000နီးပါးရှိပါတယ်။အများစုက1980ပြည့်လွန်ကာလဆိုဗီယက်ယူနီယံနဲ့အာဖဂန်ဘာသာရေးအဖွဲ့မူဂျာဟီဒင်တပ်ဖွဲ့တွေအကြားဆယ်စုနှစ်နဲ့ချီဖြစ်ပွားခဲ့တဲ့တိုက်ပွဲကာလအတွင်းထွက်ပြေးလာကြတဲ့သူတွေပါ။အဲ့ဒီအချိန်ကလေးကဆယ်စုနှစ်များစွာပါကစ္စတန်နိုင်ငံမှာနေထိုင်နေကြတဲ့ဒုက္ခသည်တွေထဲမှာတော့အခုအချိန်ထိတရားဝင်ဒုက္ခသည်ကမရှိတဲ့သူတွေရှိနေသေးတာပါ။အသက်ရောက်လာတဲ့ဒုက္ခသည်တွေကတော့ဥရောပဒါမှမဟုတ်မြောက်အမေရိကနိုင်ငံတွေကိုသွားရောက်အခြေချလိုကြတယ်လို့ပြောပါရယ် UNHCR ရာရှိကတော့ဒုက္ခသည်စစ်စီရေးကတ်ထုတ်ပေးဖို့ကအခြေယူရတယ်လို့ပြောပါရယ်ဒုက္ခသည်တွေအလုံးရင်းနဲ့ဝင်လာတော့စစ်စီရေးကတ်ထုတ်ပေးရတဲ့အပိုင်းမှာပို့ပြီးခက်လာပါတယ်ပို့တိုးလုံနိုင်ဖို့တော့ကြိုးစားနေပါတယ်ဒါပေမဲ့သူတို့ကိုမေးမြန်းစစ်စစ်တာတွေကမလုပ်လို့မရပါဘူးဒါကအချိန်ပေးရပါတယ်တချိန်တည်းမှာပဲဒုက္ခသည်တွေအတွက်ကတော့ဒီလိုကတ်မရှိတဲ့အတွက်ကျန်းမာရေးစောင့်ရှောက်မှုလို့အခြေခံကြတဲ့လိုအပ်ချက်တွေကိုတော့ခံစားခွင့်မရကြပါဘူး။မင်းတမ်ရှက်ဖခါနာဝါယီချစ်ခပလ်အစနာဒရတရာကေစီယုံကျွန်မတခါရောက်သွားတော့သူတို့ကတရားဝင်နေထိုင်ခွင့်အထောက်အထားကိုပြခိုင်းပါတယ်။ဒုက္ခသည်ကတ်လည်းမရှိ၊ပတ်စပို့လည်းမရှိတော့စေးကူလို့မရခဲ့ပါဘူး။ပါကစ္စတန်နိုင်ငံမှာတရားဝင်နေထိုင်ခွင့်ရဖို့စောင့်နေရဆဲဖြစ်တဲ့အက်တာရီအတွက်လည်းဆရာဝန်ဖြစ်ချင်တဲ့သူ့ရဲ့အိမ်မက်အကောင့်ထဲပေါ်နိုင်ပါအောင်မလားဆိုတာမသေးချာမရေရာဖြစ်နေရပါရဲ့ရှင်။